ပြည်သက်များလုံးမင်္ဂလာပါရှင်နေစဉ်ထောင်းလင်းတင်ဆက်ပေးနေတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရွှေရည်ဒီယာနေတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။စက်တင်ဘာလ18ရက်နေ့မနက် 9:45 မိနစ်အချိန်ကယ်လပါနာဝမ်ချူရူကနေတိုင်းတာဘီဂျေးရမင်္ဂလာပင်လယ်ော်အနောက်အလယ်ပိုင်းမှာဖြစ်ပေါ်နေခဲ့တဲ့လေပြင်းနဲ့ရောင်ဝဟာကုန်းတွင်းမုန်တိုင်းငယ်တစ်ခုအဖြစ်ကိုရောက်ရှိခဲ့ပြီးတော့အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့အော်ရီတာကန်ဂျေးကိုဖြတ်ကျော်ဝင်ရောက်ခဲ့ဖြစ်ပါတယ်။ကောင်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်ထွက်နေပါတယ်။ကြံမင်္ဂလာပင်လယ်ော်မှာတော့တိမ်သင့်တဲ့ဖြစ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းနဲ့မြဝကျုံပေါ်ဒေသတွေမှာတိမ်ထွက်နေပါတယ်။ကြံဒေသတွေမှာတော့တိမ်သင့်တဲ့ဖြစ်နေပါတယ်။မင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတော့မုတ်တုံလေးရအားနေနေပြီးတော့ကောင်လီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ော်မှာမုတ်တုံလေးရအားအသင့်တရားနေအကောင်းနေပါတယ်ရှင်။စက်တင်ဘာလ16ရက်နေ့ညနေ9:00ခွဲချိန်တိုင်းတာကြဲရအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့အော်ရီတာပြည်နယ်ပေါ်မှာရှိတဲ့လေပြင်းရည်ရောင်ဝဟာပုံမအကောင်းလာပြီးတော့ကုန်းတွင်းမုန်တိုင်းငယ်တစ်ခုဖြစ်ရောက်ရှိလာခဲ့ပါတယ်။အဲ့ဒီမုန်တိုင်းငယ်ဟာအနောက်မြောက်ရွံ့ရွံ့ကိုဆက်လက်ရွေ့ရှားမယ်လို့ခန့်မှန်းရပါတယ်။မုန်တိုင်းအနေနဲ့ကတော့မြန်မာနိုင်ငံပေါ်ဒဏ်ရာအကျိုးသက်ရောက်မှုမရှိနိုင်ဘူးလို့ခန့်မှန်းထားပါတယ်ရှင်။မုန်တိုင်းဖြစ်ဖို့အလားအလာတော့မုတ်တုံလေးဖျားနဲ့ခြံဝန်းတွေကလေဆိုင်ဝဲတွေကတခုပြီးတခုအနောက်ဘက်ကိုရွေ့ရှားနေကြလို့မုံတမောက်ခွင်းနဲ့မြဝကျုံပေါ်ဒေသတွေမှာလေပြုံမငြိမ်မသက်ဖြစ်မှုနဲ့အတူမုန်တိုင်းဖြစ်ဖို့အလားအလာ14ရာခိုင်နှုန်းကနေ16ရာခိုင်နှုန်းထိမြင့်တက်လာနေပါတယ်ရှင်အခုဆက်ပြီးတော့စက်တင်ဘာလ18ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။မြမပင်လယ်ပြင်အခြေအနေကတော့မြမကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနည်းငယ်ကနေလှိုင်းအထင်းနဲ့ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့ရခိုင်ကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာ3ပေကနေ4ပေလောက်မြင့်တက်နိုင်ပါတယ်။မြဝချုံပေါ်မွန်နဲ့တနင်္လာကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းမြင့်က4ပေကနေ6ပေလောက်မြင့်တက်နိုင်ပါတယ်ရှင်။ဒေတာခဏမှုခမန်းချက်နေနေရတော့ရခိုင်ကန်ယိုရမ်မှာတနာယို၈မိုင်ရာနေ၁၂မိုင်ဒေတာခဏနေပါတယ်။မြဝကျုံမကန်ယိုရမ်မှာတော့တနာယို၁၅မိုင်ရာနေ၁၈မိုင်ဒေတာခဏနေပါတယ်။မွန်နဲ့တနင်္လာကန်ယိုရမ်မှာတော့တနာယို၁၈မိုင်ရာနေမိုင်၂၀ဒေတာခဏနေလို့ခမန်းထားပါရရှင်။မိုးရသွန်နိုင်မှုခမန်းချက်နေနေရတော့ကချင်ပြည်နယ်၊စကိုင်းတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်နဲ့မန္တလေးတိုင်းဒေသတွေမှာနေရာကျကျမိုးရွာသွန်းနိုင်ပါတယ်။ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့မကွေတိုင်းဒေသတွေမှာနေရာဆိတ်ဆိတ်မိုးရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာနေရာအနှံပြားမိုးထချုံရနိုင်ပါတယ်ရှင်။မျိုးရော်ရည်ရဲ့မိုးလေဝသခမန်းကျန်နေနေရာနေပြောနဲ့အနီးတစ်ဝိုက်မှာအမြင့်ဆုံးမိုးချိန်က33ဒီဂရီစင်နီဂရိတ်အနည်းဆုံးမိုးချိန်25ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။နေပြောမှာနေရာကွက်ကြားမိုးထချုံရနိုင်ပါတယ်။မိုးရွာဖို့တေချာမှုက60ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။ရှမ်းကမြို့နယ်ဒီတိုင်းမှာအမြင့်ဆုံးမိုချိန်က32ဒီဂရီစင်နီဂရိတ်အနည်းဆုံးမိုချိန်က24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကမှာတော့မိုးတစ်ချိန်တစ်ချိန်ထချောင်းရနိုင်ပါတယ်။မိုးရွာဖို့တေချာမှုက80ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဒီတိုင်းမှာအမြင့်ဆုံးမိုချိန်35ဒီဂရီစင်နီဂရိတ်အနည်းဆုံးမိုချိန်26ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းနေရာကွက်ကြားမိုးထချောင်းရနိုင်ပါတယ်။မိုးရွာဖို့တေချာမှုက40ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မန္တလေးမြို့ရဲ့တပတ်တင်မှုလေဝသခမန်းချက်တွေကိုထောက်လင့်တင်ဆက်ပေးသွားအောင်မှာဖြစ်ပါရရှင်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးထူပဲတင်ပါတယ်။ပရိသတ်တွေအားလုံးတဘာဝဘေးရန်တွေရာနေကိုင်းဝေးနိုင်ကြပါစေရှင်။